မင်္ဂလာပါကလေးတို့ရေဒီနေ့ဖတ်ပြမယ့်ပုံမြင်လေးကတော့ယဟန်မစားရတော့ဆွန်တနန်ဖုံးရှိတုံးကနန်းတော်နဲ့မနီမဝေးအရက်မှာမနစ်ကာတာလို့ခေါ်တဲ့ကြောက်သွေးသမားမိသားစုတို့နေထိုင်ကြတဲ့ကြောက်သွေးသမားဆိုကြောက်မြက်ရတနာလေးတွေကြောက်ရိုင်းတုံးလေးတွေကိုလှလှပပဖြစ်အောင်တွေးပြီးတဲ့သူပေါ့ကြောက်သွေးသမားဟာလက်ရကောင်းမှွန်တာကြောင့်ဘရင်ရဲ့လက်ဝဲရတနာကြောက်မြက်တွေကိုတောင်အသွေးခိုင်းရတဲ့အထိပါပဲအဲ့ဒီကြောက်သွေးသမားမိသားစုမှာတာသမီမထွန်ကားတာကြောင့်လွန်စွာမှလူနဲ့ရှင်ပြီးလူစကားနားလေတဲ့ဂျိုးချငှက်ကလေးတစ်ကောင်ကိုမွေးစားထားတဲ့အဲ့ဒီဂျိုးချငှက်ကလေးကိုလည်းသားသမီးတစ်ဖွဲမိသားစုတစ်ဖွဲချစ်ခင်ပြီးမှတ်ယူကြတဲ့ဂျိုးချငှက်ကလေးဟာဘလောက်ထိနေမှလဲဆိုရင်ယဟန်တန်ငါတွေစွန့်ငန့်ကြွလာရင်နေပင်စောအဖြစ်အဆက်မပြတ်အော်ပြီးပါတယ်သူ့ရဲ့အိမ်ရှိမှာတာလူပဖုံးနေစွန့်ငန့်ကြွလာရင်လူတွေကစွန်းတော်ပြုတ်အော်တယ်လို့မျိုးဂျူးချငှက်ကလေးဟာလည်းအတန်ပေးတဲ့ကြောက်သွေးသမားအိမ်ကိုမနက်တိုင်းထိုင်ကိုတော့အဖြစ်စွန့်ငန့်ကြွလာတဲ့ယဟန်တစ်ပါးရှိတဲ့ဒီယဟန်ဟာမနက်တိုင်းထိုင်ကိုတော့အဖြစ်နဲ့ကြောက်သွေးသမားအိမ်ကိုစွန့်ငန့်ကြွလာတာ12နှစ်တိုင်ကြာခဲ့ပါပြီတနေ့မှာတော့မထေမြတ်စွန့်ငန့်ကြွနေတော့ကြောက်သွေးသမားဟာအိမ်ရှိရေကပြေမှာဈေးကဝယ်လာတဲ့အသားစိမ်းတွေကိုဟင်းချက်ဖို့ခုတ်ထစ်ပြင်ဆင်နေတာပေါ့ဈေးကဝယ်လာတဲ့အသားတွေဟာသွေးတန်ရဲရဲနဲ့တုံးထစ်နေတော့မထေမြတ်ကိုနေရာထိုင်ခင်းပြူပြီးဟင်းချက်ပြုတ်ဖို့ပြင်နေတော့မှပဲအိမ်ရှိကိုဘရင်မင်းမြတ်ရဲ့မြင်းရထားစိုက်လာပါတဲ့ဘရင်မင်းမြတ်ကလွှတ်လိုက်တဲ့ငွေတိုင်းအုပ်ကြီးလဲပါလာတာပေါ့ဘရင်မင်းမြတ်ရဲ့အမိန့်တော်ဟောဒီဗရမ ्या ယတနာကိုလေးပတ်လေးလံအညီအကွက်ကောင်းကောင်းရအောင်သွေးပြီးတော့ဘရင်နန်းတော်ကိုယူလာပြီးဆက်တာစေမှန်လားပါဗျာဘရင်မင်းမြတ်စိတ်တိုင်းကြဖြစ်စေရပါမယ်ဗျာကြောက်သွေးသမားဟာဒီလိုပြောပြီးအရေးသွေးကောင်းလှတဲ့หนีရဲနေတဲ့ဗရမ ्या ကိုလက်ခံပြီးမထင်မြက်ထိုင်နေတဲ့အနီးနာကစိန်ကလေးပေါ်မှာတင်ထားလိုက်တဲ့သူဟာဒီလိုတင်ပြီးတာနဲ့အိမ်ထဲဝင်ပြီးလက်စီးနေတာပေါ့ဒီချိန်မှာတော့အိမ်ရဲ့အရှိတ်ဘက်မှာစွန့်ငန့်ကြွလာတဲ့မထေမြတ်နဲ့ဂျိုးချငှက်တာရှိနေတာပေါ့ဂျိုးချငှက်ဟာအမဲသားရဲ့သွေးညစ်နှံ့ကိုရတဲ့အတွက်အသားတွေခုတ်ထစ်ထားရကိုဟိုကြည့်ဒီကြည့်နဲ့အနက်ခံပြီးလာခဲ့တဲ့အချိန်မှာစင်မော်မှာတင်နာတဲ့หนีရဲတဲ့ဗရမ ्या ကိုဂျူးချငှက်ဟာသွေးညစ်နှံ့ကိုလည်းနှစ်သက်တဲ့အတွက်အသားတော်အမှတ်နဲ့မြို့ချလိုက်ပါတဲ့ဒီချိန်မှာတော့ထိုင်နေတဲ့မထေမြတ်ဟာဒီအရာကိုမြင်ချင်းပဲဟန်တာချိန်တော့မရလိုက်ပါဘူး
ဒီလိုနဲ့ကြောက်သွေးသမားအိမ်ထဲကထွက်လာပြီးပရမညာတော်ကိုထားတဲ့နေရာမှာကြည့်လိုက်တော့ပရမညာတော်ကိုမတွေ့တဲ့အတွက်မထီမြတ်ကိုမေးတာပေါ့အရှင်ဖျားပရမညာတော်ကိုယူထားမိပါသလားဖျားတကားကြီးငါမယူပါအရှင်ဖျားနဲ့တပည့်တော်နှစ်ဦးတည်းသာဒီအိမ်မှာရှိပါတယ်ဗျာအရှင်ဖျားမယူရင်ဘယ်သူယူမှာတော့ဗျာပရမညာဟာဘုရင်မင်းကြီးရဲ့ပရမညာဖြစ်ပါတယ်ပျောက်ခဲ့သည်ရှိသောပြန်မပေးနိုင်ခဲ့လျင်ရှိသောကြီးစွာသောရာဇဝတ်သင့်မာလိုက်မယ်ဗျာပရမညာထားရှိသောနေရာအနီးတွင်အရှင်မထေမြတ်သာရှိပါတယ်ဒါကြောင့်ယူထားလင်တပည့်တော်ကိုပြန်ပေးပါဗျာဒီအတွက်ကြောင့်တပည့်တော်အမှတ်မထားပါဗျာကြောက်သွေးသမားဟာဒီလိုဆိုတော့မထေမြတ်ကတကားကြီးပရမညာကိုငါမယူပါမထေမြတ်ကလည်းဒီလိုပြန်ပြောတဲ့ပရမညာယနာကိုမထေမြတ်ကယူတာဖြစ်ရမယ်လို့ကြောက်သွေးသမားဟာတွေးပြီးမထေမြတ်ရဲ့တပိတ်ကိုယူကစိုးနေဟင်းနေထဲပြီးကတ်လိုက်တဲ့မထေမြတ်ပြန်ကြွမယ်လို့တော့ကြောက်သွေးသမားဟာအရှင်ဖျားဟာတပည့်တော်တို့မိသားစုနဲ့အတိတ်ဘဝကပါရမီရေဆက်ပါလာခဲ့တော့တပည့်တော်တို့စီမှာမနက်တိုင်းထိုင်ကိုယ်တော်အဖြစ်စိုးငန်ကြွလာတာ12နှစ်တိုင်ရှိခဲ့ပါပြီဗျာတပည့်တော်တို့နဲ့လည်းမိသားစုတစ်ဖွဲ့သားတစ်ဖွဲ့ဆွေမျိုးတစ်ဖွဲ့လည်းဖြစ်နေပါပြီအရှင်ဖျားရဲ့တီလာကုံတမာရီကုံဟာအမတန်မှစင်ကြယ်ခဲ့ပါတယ်ဒါပေမဲ့အရှင်ဖျားရဲ့တီလာကုံတမာရီကုံကိုယူထားတဲ့ပရမညာနဲ့လဲတော့မလို့လားဖျားယူထားတဲ့ပရမညာကိုပြန်ပေးပါတကားကြီးပရမညာကိုငါမယူပါဘူးဒါကြောင့်ငါမှာပေးစရာလည်းမရှိပါအရှင်ဖျားစိတ်နောက်ချမ်းသာကိုဖို့ရှာတတဝါအပေါင်းဆင်းရဲကြောင်းဆိုတာသူတော်ကောင်းအလုံးမဟုတ်ပါဗျာဒါကြောင့်ယူထားတဲ့ပရမညာကိုသာပြန်ပေးပါဗျာကြောက်သွေးသမားဟာဒီလိုအတန်တန်မေးတော့လဲမယူထားကြောင်းဒီမထေမြတ်ကတွင်တွင်ပြောနေတော့တယ်ဒါကြောင့်ကြောက်သွေးသမားလဲရာဇဝတ်တင့်မီအရေးတွေးပြီးစိတ်ဆူဆူနဲ့မထေမြတ်ကိုကြိုးတုပ်ပြီးရိုက်နှက်မေးတဲ့တွေးအလူလူနဲ့မထေမြတ်ဟာပရမညာကိုမယူကြောင်းသာအတွင်တွင်ညင်းနေတာပေါ့ဒီလိုကညင်းလေကြောက်သွေးသမားကရိုက်လေဖြစ်နေတော့တဲ့ဒီချိန်မှာပဲအပြင်ကရောက်လာတဲ့ကြောက်သွေးသမားရဲ့ဇနီးတွေကဒီအချင်းရကိုမြင်ပြီးလက်ပြန့်သွားတဲ့ဒီတော့ခင်ပိုးဖြစ်သူကိုအကြောင်းရင်းမေးလိုက်တယ်ကြောက်သွေးသမားဟာဇနီးတွေကိုအကြောင်းစုံပြောပြတာပေါ့ဇနီးတွေဟာအရှင်ပရမညာကိုမထေမြတ်ယူထားတာလုံးဝမဖြစ်နိုင်ပါဘူးကျမတို့အိမ်ကိုစွန့်ငန်ကြွလာတာ12နှစ်တိုင်ကာလရှိခဲ့ပါပြီဒီအတော်အတွင်းမှာမထေမြတ်ရဲ့တစုံတရာသောအပြစ်ကိုမမြင်မိပါမတွေ့မိပါဒါကြောင့်မထေမြတ်ယူတာမဖြစ်နိုင်ပါဘူးဒီလိုဆိုတော့ကြောက်သွေးသမားဟာဒီရဟန်းမယူရင်ဘယ်သူယူမလဲဒီလိုပြောပြီးကြောက်သွေးသမားဟာခေါင်းတွေထူပူလာဒေါသတွေဖြစ်ပြီးမထေမြတ်ကိုအတင်းမေးလေတယ်အရှင်ဘုရားပရမညာကိုအရှင်ဘုရားယူထားတာပါတပည့်တော်ကိုပြန်ပေးပါအရှင်ဘုရားဒီနေရာမှာအရှင်ကလွယ်လို့ဘယ်သူမှမရှိဘူးအရှင်ဘုရားမယူလို့ဘယ်
သူယူမှလဲဖျားပရမများကိုသာပြန်ပေးပါပရမများကိုပြန်မရပါကတပည့်တော်တို့မိသားစုတွေမင်းပြစ်မင်းတန်တင့်မှလိုက်မယ်ဖျားတကကြီးဦးစင်လုံးဝမယူပါဘူးကြောက်သွေးသမားဟာဒီလိုမေးတော့မထင်မြက်ကလည်းဒီလိုပြန်ပြောတဲ့ဒါကြောင့်ကြောက်သွေးသမားဟာပို့လို့သာရိုက်နဲ့မေးမြန်းတော့တယ်ဇနီးတွေကလည်းအမောင်မလုတ်တင်ပါဘူးမလုတ်ပါနဲ့ငါတို့ရဲ့ဘဝကိုမဖြစ်စည်းပါနဲ့ငါတို့တမိသားစုလုံးကျုံဘဝရောက်ရတာကမြတ်ပါသေးတယ်အရှင်ဘုရားကိုနှိပ်စက်နေတာလုံးဝမသိတော့ပါဘူးဇနီးတွေဟာဒီလိုငိုယိုပြီးတားရှာတဲ့ကြောက်သွေးသမားဟာဒေါသပူထွက်လာလေလေပုံရိုက်လေလေပေါ့မင်းဟာရဟန်းမဟုတ်တော့ဘူးလူရိုးရိုးမဟုတ်ဘူးတခိုးတင်ငန်းယုံနာတဲ့တခိုးပရမများကိုပြန်ပေးပရမများမပေးပါကဒီနေရာကတဖွာမှမခွာစေရဘူးဇနီးတဲ့ဟာခင်မုန်းဖြစ်သူရဲ့လောက်ရက်ကိုကြည်ပြီးယူကြုံမရဖြစ်နေတဲ့မထင်မြက်ကိုရိုက်နှက်နေတာကိုတားတော်လဲခွန်အားချင်းကမမျှတာကြောင့်ငိုလို့သာနေရတဲ့ပါဇက်ကလည်းပြန်တောင်းလက်ကလည်းရိုက်နှက်နေတော့မထင်မြက်ရဲ့ဦးခေါင်းနားနှာခေါင်းတို့ကသွေးတွေဟာစီးကျလာတာပေါ့မျက်လုံးတွေဟာလည်းထွက်ကြမတက်နှကျင်လွန်းလှနေပြီပြင်းထန်စွာရိုက်လေတော့မထင်မြက်ဟာနာကျင်လွန်းပြီးမြေပြင်ပေါ်ကိုလဲကျတဲ့ဒီလောက်နာကျင်ပေမဲ့လေမထင်မြက်ဟာသူ့တစ်ပါးကိုထိခိုက်မှာကိုတော့မလိုလားတာကြောင့်ဘာမှမပြောပါဘူးဒီလိုနဲ့မထင်မြက်ရဲ့ဦးခေါင်းကသွေးတို့ဟာမြေပြင်ပေါ်ကိုစီးကျလာတဲ့သွေးညီနဲ့ရလာတာကြောင့်ဂျိုးကြငှက်ကအော်မြည်ပြီးကျနေတဲ့သွေးတို့ကိုလာရောက်ပြီးတောင့်တဲ့ဒီလိုဂျိုးကြငှက်ရဲ့အော်မြည်တန်းကြောင့်ကြောက်သွေးသမားဟာနာညီးပြီးမျက်စိရှောက်လာတဲ့ဒါကြောင့်ဂျိုးကြရဲ့လဲမျိုးကိုတအားကန်ထောက်လိုက်တဲ့ကန်ချဟာပြင်းလွန်လာတာကြောင့်ဂျိုးကြငှက်ဟာခဏအကြာမှပဲသိဆုံးသွားတဲ့ဒီအချင်းရကိုမထင်မြက်ကမြင်တော့တကာကြီးဂျိုးကြငှက်သိမသိကြည့်ပါအောင်လားဟိုးကြည့်စရာမလိုဘူးသိပြီဂျိုးကြငှက်သိတယ်လို့မင်းလည်းသိရမယ်ဂျိုးကြအမှန်တကယ်သိပြီဆိုမှမထင်မြက်ကတကာကြီးပရမများကိုအစာထင်မှန်း၍ဂျိုးကြမြို့ထားပါတယ်ဂျိုးကြငှက်ရဲ့လေစလုတ်ထဲမှာပရမများရှိပါတယ်တကာကြီးတကယ်လို့သာဂျိုးကြမသိပါကငါဒီတင့်ကိုဘယ်တော့မှဒီကိစ္စပြောလိုက်မိမဟုတ်ပါမထင်မြက်ကြီးဟာဒီလိုလဲဆိုရောကြောက်သွေးသမားဟာအယံကိုအံ့ဩသွားတဲ့ဒီလိုနဲ့အလင်းစလို့ပဲဂျိုးကြသေးကိုယူပြီးရှင်ခွဲစလုတ်မှာကြိတ်တာပေါ့ပရမများကိုတွေ့ပါတယ်ဒီခါအလွန်ထိတ်လန့်သွားပြီအရှင်ဖေဟာအစကတည်းကဘယ်ကြောင့်မပြောတာလဲဖေဟာတပည့်တော်တော့အမှားကြီးမှားပါပေါ့ဖေဟာတကာကြီးယဟန်တို့မြည်သည်မမိလုံးလာကြောင့်တပါးသူရဲ့အသက်ကိုမသေးစေကောင်းချေ
ထေမြက်ကြီးကဒီလိုလဲပြောရောကြောက်သွေးသမားဟာမမီလောက်ရက်ကိုများစွာတောင်လှုပ်သွားပြီးမထေမြက်ကိုတောင်းပန်လေတော့တဲ့အရှင်ဘုရားသီးခံတော်မူပါဖျားခွလွတ်တော်မူပါဖျားဒီလိုဆိုပြီးမထေမြတ်ကိုကတော့လေတဲ့တကကြီးတင့်မှာအပြစ်မရှိပါဘူးငါမှလည်းအပြစ်မရှိပါဘူးဒီအဖြစ်ပြဟာဝတ်စင်ရဲ့ကြောင့်ဖြစ်သောအဖြစ်ပါတန်တရားမှာကျင်လည်နေရသည်ရှိသောတွေ့ရမည်သာသည်တင့်ကိုခွလွတ်ပါတယ်အပြစ်မတင်ပါဘူးမထေမြတ်ကဒီလိုဆိုတော့ကြောက်သွေးသမားကအရှင်ဘုရားဒီခံမာကအရင်လိုပဲတပည့်တော်ရဲ့အိမ်မှာစွန့်ငင်ကြွတော်မူပါဗျာဒါကိုတော့တီးခံတော့တကားကြီးဒီနေ့မှစား၍ငါဟာလူပုဂ္ဂိုလ်တို့ရဲ့အိမ်တစ်စက်မိတ်အမိုးအောက်သို့မဝင်တော့အခုဖြစ်ပြရသောအဖြစ်ပြဟာအိမ်တို့ဝင်ချင်းကြောင့်ဖြစ်ရလေတယ်ဒီနေ့မှစား၍ခြိထောက်တဲ့နိုင်သမျှတဲ့၍ငါစွန့်ခဲ့ပြီးတော့မယ်ငါခြိထောက်ကိုငါအားကိုးပြီးအိမ်စင်မပြတ်လှည့်လည်၍စွန့်ခံတော့မထေမြတ်ဟာဒီလိုမိတ်ကြားတော်မူပြီးထိုအိမ်မှာကြွသာလေတော့တဲ့ကွယ်ကလေးတို့ရေပုံမြင်လေးရတော့တာပါပဲနော်